Minglaba teacher Siba, Dinimaro, Fan for Starters, Unit Win. Say hello to a unit Lego blue step by step in diameter of Wupia be my preparation. Unit Wang session Imasoino, Cleariga, right there name on the first line, but not but the mouse on Yema, 3 and a mego yeme, and then Pina Maro, Dia Patana name on the another line, but no, the cha means on the Kumaro, through be my sheet, Tangeti and a mego, maybe all she came out of your body. Being all Cleariga, attend him a late out through in the Merigo, makes up your ma through at the edge in the Merigo, like me beat all of your shins account it, thing is a saligo, pendibia my preparation. Session bigo msatinki ma Cleariga bono, alphabet day letter ego, memi mushi mishi, not below mabo, no capital letter and small letter ego teacher. Memi mushi mishi bono, dislike de go don't below ma, activity lady pendibio, kasabi luya version. Here we go. Alphabet A to Z bono letter nesane chalo ne bono may set be a camera or session B mashi bono or you say quickly go the kuchin Z netting puya biroma color check my preparation. Listening not on be a camera clearly go which letter have no color bono pe color liviga yamachera les subropia miame erimaro cleariga O R Cဒီလက်တာ3ခုကတော့ရအောင်မချေဘူးဆိုတော့သူတို့ကပြန်ပြီးတော့ဖြည့်ကြမှာဖြစ်ပါတော့ဗောနော်ပြီးလို့ရှိရင်တော့ဆရာကနေပြီးတော့မှ letter တစ်ခုချင်းစီကို what color is this ဒီမေးခွန်းလေးနဲ့ clear ရဲ့ဗောနော်အဖြေမှန်ကန်မှုရှိမရှိပြန်ပြီးတော့ check လုပ်ပြရမှာပဲဖြစ်ပါရဲ့ရှင်Session C မှာဆိုရင်တော့ဗောနော်ဆရာကနေပြီးတော့မှ where the baby spider ပင်ကူတသေးလေးကပေးနေရမှာရှိတာလေ please point out with finger လက်လေးနဲ့ထောက်ပြပါအောင်ဆိုပြီးတော့ကလေးတွေကိုမေးမယ် where it decked သူ့ရဲ့ဖေရရောဘယ်မှာလဲဆိုပြီးတော့ကလေးတွေကိုမေးမယ် why the two spider ဒီ spider လေးနှစ်ကောင်ကိုရှာပေးပါအောင်ဆိုပြီးတော့ကလေးတွေကိုပြောမယ် where the letter A B C ပေါ့နော် letter A B C တခုချင်းစီကိုကလေးတွေကိုရှာခိုင်းမယ်ပေါ့ဘယ်နေရာမှာရှိလဲဆိုတော့ပြီးလို့ရှိရင်တော့ please draw a red alphabet line to link the 26 letters A to Z across the box ပေါ့နော်ကလေးတွေကိုပေါ့နော် alphabet တွေကိုမြင်းတွေကိုတုံးပြီးတော့မှ A ကနေပြီးတော့ C ထိပေါ့နော်ဆက်ခိုင်းမှာပဲဖြစ်ပါ session D မှာလဲပေါ့နော် session C မှာကဲတူပေါ့နော် where the baby frog ဖာတတိလေးကဘယ်မှာလဲဖာပေါက်စာလေးကဘယ်မှာရှိတာလဲ please point out with finger ဒါမှမဟုတ် what color is it သူ့ရဲ့အရာကဘာ color ရှိလဲဆိုတော့မေးလို့ရတယ်နောက်ပြီးတော့ where the mermaid frog ပေါ့နော်ဖားမေကြီးကရောဘယ်မှာရှိတာလဲဆိုတော့ကလေးတွေကိုမေးခိုင်းမယ်အဲ့ဒါပြီးလို့ရှိရင်တော့ please draw a green line for the baby frog to its mark now ပေါ့နော်အခုချိန်ကစပြီးတော့ပေါ့နော်ကလေးတွေက listening ကိုနားထောင်ပြီးတော့မှအစိမ်းရောင်မြင်းချောင်းလေးကိုတုံးပြီးတော့မှဖားပေါက်စာလေးကသူ့ရဲ့အမေစီကိုဘယ်လိုသွားရမလဲဆိုတာကိုဆက်ပေးပါအောင်ဆိုပြီးတော့ကလေးတွေကို listening ဖွင့်ပြမယ် listening နှာခေါင်းဖွင့်ပြပြီးတော့မှ listen and draw a green line to her the baby frog find its mom ပေါ့နော် baby frog ဖားပေါက်စာလေးကသူ့မိကိုရှာဖို့အတွက်လမ်းကြောင်းလေးတွေကိုကူဆဲပေးပါအောင်ဆိုပြီးတော့ကလေးတွေကို audio နှာခေါင်းဖွင့်ပြပြီးတော့မှသူတို့ဖြေမယ်ကမှုရှိမရှိ session C ရော D ရောတချို့ကပြန်ပြီးတော့ check လုပ်ပြရမှာပဲဖြစ်ပါတယ်ရှင် session A ကိုမစတင်ခင်မှာပေါ့နော်တချို့က picture ကိုကြည့်ခိုင်းပြီးတော့မှ how many animals can you see ဒီ picture ထဲမှာပေါ့နော်3 sample နှစ်ကောင်တွေ့လဲ where the frog ဖားကလေးကဘယ်မှာလဲ pre point out with finger ပေါ့နော်လက်ချောင်းလေးနဲ့ထောက်ပြခိုင်းမယ် where is the goat where is the duck where is the spider where is the sheep ပေါ့နော် like this စတဲ့မိကုံးလေးတွေနဲ့ကလေးတွေကဘယ်နေရာမှာရှိလဲဆိုတော့ picture တွေကိုထောက်ခိုင်းမှာဖြစ်ပါတယ်အဲ့ဒါပြီးရင်တော့ look at the six pattern ဒီ pattern 6ခုကိုကြည့်ခိုင်းမယ်အဲ့ဒီ pattern တွေမှာပေါ့နော် the letter for the animal word are in the water ရေထဲမှာရှိတဲ့တိရစ္ဆာန်လေးတွေရဲ့နာမည်တွေအတွက်ပေါ့နော်ဒီစကားလုံးတွေကိုသုံးလို့ရပါတယ်ဆိုပြီးတော့ပြောပြမယ်အဲ့ဒါပြီးရင်တော့ look at the numbers number တွေကိုကြည့်ခိုင်းပြီးတော့မှ find the right pattern for each animal တကောင်ချင်းစီအတွက်မှန်ကန်တဲ့ဒီ bubble လေးတွေကိုရှာခိုင်းပြီးတော့မှ write the answer on the line ပေါ့နော်မှန်ကန်တဲ့အဖြေတွေကိုမြင်းချောင်းပေါ်မှာရေးခိုင်းရမှာပဲဖြစ်ပါတယ်ရှင်ပြီးရင်တော့ဒီချေရုတ်ကအပြေးမှန်ကန်မှုရှိမရှိပြန်ပြီးတော့စစ်ဆေးပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဒီမှာဒီ session မှာပါတဲ့ animal တကောင်ချင်းစီကို what color
is this animal ပေါ့နော်ဘာအောင်လဲ what color is the frog စသဖြင့်ပေါ့နော်မေးခွန်းနေမေးရမယ်ပြီးရင်တော့ what noises these animals makes ဒီတရိတ်ဆန်လေးတွေကပေါ့နော်ဘလူးစုညံတန်နေပြုတ်လုတတ်လဲဆိုပြီးတော့ကလေးတွေကိုမေးရမှာပဲဖြစ်ပါတယ်တကယ်လို့ပေါ့နော်ကလေးတွေကပြင်းမှန်ဘူးဆိုရင်တော့ YouTube ထဲမှာရှိတဲ့ animal voice တွေကိုဖွင့်ပြပေးလို့ရပါတယ်ရှင်Session F မှာဆိုရင်တော့ကလေးတွေကို vowel တစ်ခုချင်းစီကိုထောက်ပြပြီးတော့မှ what this letter ဆိုပြီးတော့မေးမယ်အဲ့ပြီးတော့ do you know this animal in the star ပေါ့နော်ကျေပုံထဲမှာရှိတဲ့တရိတ်ဆန်လေးတွေရောသိလားဒီတရိတ်ဆန်လေးတွေကဘာလဲဆိုပြီးတော့မေးမယ် what noise these three animal make ပေါ့နော်ဒီတရိတ်ဆန်လေး၃ကောင်ဟာရောဘလူးစုညံတဲ့နေပြုလုပ်တတ်လဲဆိုပြီးတော့ကလေးတွေကိုမေးရမှာပဲဖြစ်ပါရှင်ပြီးရင်တော့ session F မှာ listening နှစ်ခေါက်ဖွင့်ပြပြီးတော့မှကလေးတွေက number 1 to 5မေးခွန်းလေးတွေကိုဖြေရမယ်ပြီးလို့ရှိရင်တော့ star ထဲမှာရှိတဲ့မေးခွန်း၃ခုကိုလည်းဖြည့်ဆက်ပေးရမှာပဲဖြစ်ပါတယ်ပြီးရင်တော့ကလေးတွေက choose name for 3 animal in the star ပေါ့နော်ကျဲထဲမှာရှိတဲ့တရိတ်ဆန်လေး၃ကောင်ကိုသူတို့နှစ်သက်ရနာမည်ရွေးချယ်ပြီးတော့မှ write them on the line ပေါ့နော်အဲ့ဒီမြင်းချောင်းဒီမှာရေးပေးရမှာပဲဖြစ်ပါတယ်ရှင်ပြီးလို့ရှိရင်တော့ဆရာကနေပြီးတော့အပြေမှန်ကန်မှုရှိမရှိပြန်ပြီးတော့ check လုပ်ပေးရမှာဖြစ်ပါတယ်ရှင် session G မှာဆိုရင်တော့ကလေးတွေကအခုမှဒီတင်ရိုးကိုစပြီးတော့မိတ်ဆက်တဲ့အတွက်ကြောင့်ပေါ့နော်ပျော်ပပနဲ့ဆက်ပြီးတော့စာသင်ချင်တဲ့စိတ်တွေဖြစ်ပေါ်ရအောင်လို့ကျမတို့က fan game လေးတွေကိုစော့ပေးရမှာပဲဖြစ်ပါတယ်ရှင်ဒီ slide လေးထဲမှာတော့ fan animal နဲ့ပတ်သက်တဲ့ fan game လေးတွေကိုsecret မဲ့ word တွေတုံးပြီးတော့မှဂိမ်းစော့ပေးတာမျိုးပဲဖြစ်ဖြစ်ဒီကျတို့နှစ်သက်ရာ GPD နဲ့ပေါင်းဆက်ပြီးတော့မှစော့ပေးလို့ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဘာယာပျော်ရွှင်စရာကောင်းတဲ့နေ့တစ်လေးကိုပိုင်ဆိုင်နိုင်ကြပါစေ။